ကျစ်ချက်ရေးခင်းတွင်ကရေးခဲ့တဲ့ကပြအောင်ဝေးရဲ့ရေရောက်ကပြတွင်နဲ့ကတ်တွန်ဝင်းအောင်ရဲ့ခိပြန်ဘဝထင်းရစေတဲ့ကတ်တွန်တွေစူးစီးထားပြီးကပြနဲ့ကတ်တွန်ထူးထူးခြားခြားဖြစ်အောင်ပေါင်းဆက်ထားတယ်။ကကင်းစာအုပ်ကိုမီလာချစ်ရနေကမိတ်ဆက်ဖြန့်ချိလိုက်ပါတယ်။ကပြနဲ့ကတ်တွန်ဘာလို့ပေါင်းထားတာလဲ။ကကင်းစာအုပ်တို့ဘုတကယ်ရင်းနှီးအောင်သူစီစဉ်ခဲ့တာချိန်တော်ကြခ
ါဆိုပါရယ်လူအဖွဲ့အစည်းမှအမည်မတော်တာတွေကိုကောင်းစေခြင်းနဲ့စေတနာနဲ့ထောက်ပြတဲ့သဘောရေးဆွဲခဲ့သူကာတွန်ဝင်းအောင်ကကိုလိုနီခေတ်ကဗျာဆရာတွေကာတွန်ဆရာတွေလည်းကဗျာနဲ့ကာတွန်ပေါင်းပြီးလက်ချက်ဆန့်ကျင်ရေးအတွက်လှုံ့ဆော်ခဲ့တာကြောင့်ခုဖြတ်တဲ့အမှုပညာပေါ်မှာဝင်ထမ်းကြည့်တဲ့သဘောဖြစ်တယ်လို့ပြောပါရယ်ကိုလိုနီခေတ်ကမကဗျာဆရာကြီးတခင်ကိုတော့မိုင်းနဲ့လာကတ်တွန်းဆရာကြီးရွှေတလေးတို့ကကြပြားနဲ့ကတ်တွန်းပေါင်းပြီးတော့เนาะဒီနေဆက်ဆန့်ကျင်ရေးမျိုးသားလွတ်မြောက်ရေးအတွက်သူတို့ကတ်တွန်းနဲ့ကြပြားပေါင်းပြီးတော့ရေးခဲ့ကြသေးတာပဲလေဒီဘက်ခေတ်မှာလည်းကတ်တွန်းနဲ့ကြပြားပေါင်းတယ်ဆိုတာလည်းတိတ်အထူးဆန်းကြီးတော့မဟုတ်ပါဘူးအဲ့တော့ကိုတို့ကလည်းကိုတို့ဖြတ်တန်းနေတဲ့ခေတ်ပေါ့เนาะအဲ့ဒီအပေါ်မှာကုနိုင်သလောက်ပေါ့နည်းနည်းပါးပါးဝန်ထမ်းကြည့်တဲ့သဘောပါအဲ့ဒါစာအုပ်ထဲမှာပါတဲ့ကြပြာအောင်ဝေးရဲ့ကြပြာတွေအားလုံးဟာချစ်ဆက်ချစ်ရေခင်တွင်ကိုယ်တိုင်ရေးသားခဲ့တဲ့ဒီအောက်ကြပြာတွေနဲ့လူထုဟောပြောပွဲဆင်မြင်တွေပေါ်ရုပ်ဆိုခဲ့တဲ့ကြပြာတွေပါဝင်သလိုကတ်တွန်းတွေကတော့ခုလက်ရှိဖြစ်ပျက်နေတဲ့ဘူမူရေးစီးပွားရေးနိုင်ငံရေးပညာရေးတွေပေါ်လူထုရဲ့ခံစားချက်ထင်ရှားတဲ့ကတ်တွန်းတွေဖြစ်တယ်လို့ဆိုပါရယ်ကြပြာနဲ့ကတ်တွန်းတွဲထုတ်တာသိမမြင်ဘူးတာကြောင့်သစ်ဆန်းဖြစ်နေပြီးလိုက်မလိုက်ပါမလားလို့စိုးရင်ခဲ့သူစာရေးဆရာမောင်သာချိုကတော့ကတ်တွန်းဟာတရော်တဲ့ဘက်ဥတည်နေပြီးကြပြားတွေကတော့တရော်တဲ့ဘက်ဥစားမပေးတာတွေရှိပေမဲ့နှစ်ခုစလုံးကတော့လူအဖွဲ့စည်းကိုပြင်ဖို့ကြိုးစားတဲ့ခံယူချက်ချင်းတူတာမို့နုပညာတသားတဲ့ကြတယ်လို့ဆိုပါရယ်အမေရိကန်ပြည်ထောင်စုရောက်နေတဲ့ကြပြားဆရာအောင်ဝေးရဲ့လက်ရာတွေကိုလည်းပြည်သက်တွေပြန်ဖတ်ခွင့်ရတာမှန်တဆရာပဲလို့ပြောပါရယ်ကတ်တွန်းဟာတရော်တဲ့ဘက်ကိုဥစားပေးတယ်လေကြပြားကကြတော့တရော်တဲ့ဘက်ကိုဥစားမပေးဘူးသူကထွန်းထွန်းကော်မေးကြတာဒီပေါ့ကျွန်တော်တို့ခုနှစ်မျိုးတွဲလိုက်တဲ့ခါကျတော့လိုက်မှလိုက်ပါမလားဆိုပြီးစွန့်စီဖြစ်တယ်ပေါ့တိုးတော်လေးပဲပြန်စင်းစားတဲ့ခါကျတော့နှစ်ယောက်တစ်လုံးရအလုတ်ကဘာလုပ်လဲဆိုတော့လူဖွဲ့စည်းကိုပြင်းတဲ့လူပဲကြီးပဲကြပြားဆရာအောင်ဝေးကဗမာနိုင်ငံမှာမနေဘဲနဲ့ပြပတနေရာရောက်နေတယ်အမေရိကန်နိုင်ငံရောက်နေတယ်မီရှိဂန်မှာအဝေးမှာရောက်နေတဲ့လူကဒီကအတွင်းကလူနဲ့တွဲပြီးလုပ်တဲ့အတွက်ပေါ့နော်ဗမာနိုင်ငံသားတွေနေနေသူ့ပုံပြပြသတိရမယ်အမှတ်ရမယ်သူစာချစ်တဲ့လူတွေနေနေလူဒီမှာမရှိတော့လေးပဲသူလက်ရလေးတွေကိုပြန်ဖတ်ခွင့်ရတဲ့အတွက်ဒါမူရီတာဖြစ်ရပါတယ်ပေါ့ဝမ်းသာတွေဒီဆောင်မထွက်လာတာပေါ့နော်